စတင်ပါလာရှိရင်းနေ့တွင်ကြာရောက်မည်နိုင်ငံတကာစတက်မြောက်ရေးနေ့အထိမ်းအမှတ်အသိပညာပေးဆွေးနွေးပွဲတော်ရှိုးကို မိဘခရိုင်ငဖဲမျိုးနယ်ပြန်ကြားရေးနယ်ပြည်သူ့စစ်တမ်းရေးဦးစီးဌာနယုံပြည်သူ့စာကြည့်တိုက်ခန်းမှာစတင်ပါလာ၆ရက်နေ့နနစ်စတနာရီချိန်ကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ဆွေးနွေးပွဲမှာငဖဲမျိုးနယ်ပြန်ကြားရေးနယ်ပြည်သူ့စစ်တမ်းရေးဦးစီးဌာနဦးစီးရာရှိဒေါ်ယူသိန်းကနိုင်ငံတကာစတက်မြောက်ရေးနေ့ဖြစ်ပေါ်လာပုံနဲ့မြန်မာနိုင်ငံစတက်မြောက်ရေးတမန်ကြောင်းဦးစီးရာရှိဒေါ
အသိပညာပေးဆွေးနွေးပြောကြားပါတယ်ဟုတ်ကဲ့ပါမေအစားတက်မြောက်ရင်းနေဖြစ်ပေါ်လာဖို့နဲ့ပတ်သက်ပြီးတော့မေဆွေးနွေးပေးစီလိုပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့နိုင်ငံတကာစတက်မြောက်ရင်းနေဟာအပြည်ပြည်ဆိုင်ရာအထိမ့်မှတ်နေလည်းဖြစ်ပါတယ်နှစ်စဉ်စတင်ပါလာရှိရင်းနေကို1966ခုနှစ်အောက်တိုဘာလ26ရက်နေ့မှာယူနက်စကိုရဲ့14ချိန်မြောက်ဒီအထွေထွေညီလာခံမှာနိုင်ငံတကာစတက်မြောက်ရင်းနေအဖြစ်ကျင်းညာခဲ့ပြီးတော့1969ခုနှစ်မှာစတင်ကျင်းပခဲ့တာဖြစ်ပါတယ်ကျင်းပရတဲ့ရည်ရွယ်ချက်ကတော့လူတူဦးချင်းအသိအဝိုင်းနဲ့လူအဖွဲ့အစည်းများအတွေ့ဒီစတက်ပြမှုရဲ့အရေးပါမှုကိုမိမောင်းထုတ်ပြဖို့ဖြစ်တာကြောင့်ကမ္ဘာနိုင်ငံအများပြားမှာအခမ်းအနားများကိုနှစ်စဉ်ကျင်းပခဲ့တာဖြစ်ပါတယ်နိုင်ငံတကာစတက်မြောက်ရေးနေ့ဟာကမ္ဘာတဝန်စတက်မြောက်ရေးဆိုင်ရာပညာရေးလိုအပ်ချက်အတွေ့အညာပေးရန်အရေးကြီးတဲ့အခွင့်အရေးလည်းဖြစ်ပါတယ်။ဒီစတက်မြောက်ရေးလှုပ်ရှားမှုတမိုင်းအဖြစ်ဒီအသုံးလုံးတမိုင်းတွေကိုညီမအစပီဆွေးနွေးပေးစီလိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။1964ခုနှစ်နေရာဒီမှာကမ္ဘာဆရာတက်တင်ဟာသင်တန်းသား၄ဦးဟာမိဒီလာမြို့နယ်အရှိဆန်ပြကြီးပါမှာနေရာဒီအသုံးလုံးမျက်ခွေသင်တန်းကိုတလကြဖူးလီတင်ကြပေးခဲ့ပြီးတော့အသုံးလုံးသမိုင်းတစ်ကိုဖွင့်နိုင်ခဲ့ပါလေရှင်။ဆိုပါအဲ့အတွေ့အကြုံကိုယူပြီးတော့1969ခုနှစ်မှာမိဒီလာခရိုင်ကိုရှေးပြေးစမ်းသပ်ခရိုင်ရဖြစ်စာမတက်သူပပြရဲ့စီမံကိန်းစာရွက်ရမှာခရိုင်လုံးကျိုးစာတက်မြောက်ခဲ့ပါလေရှင်။ဟုတ်ကဲ့ပါရှင်။ကုလသမဂ္ဂယူနက်စကိုအဖွဲ့ကြီးရဲ့တိုက်တွန်းနှိုးဆော်ချက်အရနိုင်ငံတကာစာတက်မြောက်ရေးနေ့အခမ်းအနားကို1980ပြည့်နှစ်မှာမိဒီလာခရိုင်မှာကျင်းပခဲ့ပါလေရှင်။နောက်ပြီးတော့သူကစာတက်မြောက်ရေးဒါအောင်ပွဲတွေကိုဒါဆက်ပြီးတော့သူကလူလူလှုပ်ရှားမှုတွင်နဲ့တိုင်းနေပြည်နယ်တွေနောက်ခရိုင်မြို့နယ်ကြေးဝါတွေမှာစာတက်မြောက်ရေးကော်မတီတွေအစဉ်အဖွဲ့စည်းပြီးတော့တက္ကသိုလ်ကျောင်းသားစေတနာရှင်တွေဆရာဆရာမတွေနဲ့ဒါနှစ်စဉ်နေရာဒီခါတိုင်းစာတက်မြောက်ရေးလှုပ်ရှားမှုကြောင့်စာမတက်သူတန်းပေါင်းများစွာဟာစာတက်မြောက်ခဲ့ပြီးတော့မြို့လုံးကျူခရိုင်ကျူတိုင်းလုံးကျူပြည်နယ်လုံးကျူစာတက်မြောက်ရေးအောင်ပွဲတွေကိုကျင်းပနိုင်ခဲ့ပါလိမ့်ရှင်။ဟုတ်ပါရှင်။1964ခုနှစ်ကနေ1988ခုနှစ်အထိ24နှစ်တာကာလအတွင်းမှာပြည်သူပေါင်း24သိန်းကျော်စာတက်မြောက်ခဲ့ပါလိမ့်ရှင်။နိုင်ငံတော်အစိုးရဟာနွေရာသီခြေကံစာတက်မြောက်ရေးလှုပ်ရှားမှုကို2013ခုနှစ်ကစတင်ပြီးတော့မြို့နယ်29မြို့နယ်2015ခုနှစ်နဲ့2016ခုနှစ်တို့မှာနေပြည်တော်ကောင်စီနယ်မြေပါဝင်တိုင်းဒေသကြီးပြည်နယ်တွေဟာမြို့နယ်30မှာဒေသခံဆရာဆရာမတွေတက္ကသိုလ်ကောလိပ်ကရဝေးလောဘေးကျောင်းသားကျောင်းသူတွေနဲ့အကောင့်ထဲပေါ်နိုင်ခဲ့ပါလိမ့်ရှင်။ဟုတ်ကဲ့ပါရှင်။စာတက်မြောက်ရေးလှုပ်ရှားမှုကြီးဆောင်ရွက်ခဲ့တာမှာနှစ်ပေါင်း50ကျော်ပြည်ပြီဖြစ်ပါတယ်။ဒါမှမဟုတ်အခု2014ခုနှစ်သကောင်စီအရာအသက်15နှစ်နဲ့ထက်တက်ကြီး 3.5 သန်းကစာမတက်သူတွေဖြစ်ကြောင်းကိုဖော်ပြထားတာကိုလည်းတွေ့ရပါလိမ့်ရှင်။ဟုတ်ကဲ့ပါရှင်။ဒီတရင်ကိုမယူငဖဲကပြပူထားတာပါ